အားလုံးပဲမင်္ဂလာပါမစတာဆောက် channel ကနေပြီးတော့မိတ်ဆွေများအားလုံးကိုထုံးစံတိုင်းပြန်လည်ကြိုဆိုပါရစေဒီနေ့ဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုလာပြီးတော့မျှဝေပေးမယ့်ဒီလမ်းလေးကတော့ဒီရက်ပိုင်းတွင်ထဲမှာတော်တော်လေးကိုနာမည်ကြီးလာတာဖြစ်တဲ့ Facebook ရဲ့ Meta ကုမ္ပဏီကနေပြီးတော့အတစ်ထုတ်လုပ်လိုက်တဲ့ social media application တစ်ခုဖြစ်တဲ့ Threads application တွေကို login ဝင်ပြီးတော့အသုံးပြုတဲ့ဒီလမ်းလေးကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်ပြီးတော့မျှဝေပေးတော့မှာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့Threads application တွေကိုဝင်ရောက်အသုံးပြုတဲ့နည်းလမ်းလေးမသိသေးဘူးဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုစောင့်ကြည့်ရှုသွားဖို့ဖိတ်ခေါ်ပါရစေ။ဒါဆိုရှင်တော့ကျွန်တော်တို့ဗီဒီယိုလေးကိုစကြည့်လိုက်အောင်။ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ Threads application တွေကိုကျွန်တော်တို့မဝင်ခင်မှာပေါ့နော်။အရင်ဆုံးကျွန်တော်တို့ဒီ Instagram ကိုအရင်ဆုံးတည်ထားရမှာဖြစ်ပါတယ်။ Instagram ကိုလူတိုင်းလေးတည်ပြီးသားလို့ကျွန်တော်အနေနဲ့ထင်ပါတယ်။ဆိုတော့ဒီ Instagram ဟာလေးပဲ Facebook Meta ကုမ္ပဏီရဲ့ social media application ပဲဖြစ်ပါတယ်အခုဒီ Threads application လေးကတော့နောက်မှဒီ Facebook ကနေပြီးတော့ Elon Musk ရဲ့ Twitter ကိုရှင်ပြိုင်ဖို့အတွက်ပြန်ပြီးတော့ထုတ်လုပ်လိုက်တာဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ဒီ Threads application တွေကိုကျွန်တော်တို့ login ဝင်ပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Instagram account ကိုအရင်ဆုံးရှိထားရမှာဖြစ်ပါတယ်အဲ့တော့ Instagram account ဖွင့်မထားသေးတဲ့မိတ်ဆွေတငယ်ချင်းတို့အနေနဲ့Instagram account ကိုဖွင့်လိုက်ပါတကယ်လို့ဖွင့်နေနည်းမသိသေးရင်ကျွန်တော်တို့ YouTube မှာတွားပြီးတော့ Instagram account ဖွင့်နေနည်းကိုရိုက်ရှာပြီးတော့ကြည့်ပြီးဖွင့်ပါဆိုတော့ကျွန်တော်တို့ Instagram account ရှိပြီးသားလူတွေကတော့မလူဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီ track ကိုအရင်ဆုံးကျွန်တော်တို့ Play Store မှာတွားပြီးတော့ download ဆွဲယူလိုက်ပါကျွန်တော်တို့ဒီ Play Store မှာတွားရင်ကျွန်တော်တို့အလွယ်တကူရိုက်ရှာယူနိုင်ပါတယ်ဒီမှာကျွန်တော်တို့ track လို့ကျွန်တော်တို့ရိုက်ရှာလိုက်တာ ਨੇ track from Instagram ဆိုပြီးတော့ကျွန်တော်တို့ပို့လာမှာဖြစ်ပါတယ်။ဒီအောက်နားလေးက track and Instagram app ဆိုပြီးတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။သူ့ရဲ့ logo ပုံစံကတော့ကျွန်တော်တို့မြန်မာလိုဖတ်လိုက်မယ်ဆိုလို့ရှိရင်ချပုံစံနဲ့တူတယ်ပေါ့နော်။ကဲဒါလေးကိုကျွန်တော်တို့ click ဝင်ပြီးတော့ကျွန်တော်တို့ဒါလေးကိုကျွန်တော် install တင်လိုက်မယ်ပေါ့နော်။ကျွန်တော်ကတော့ install တင်ထားပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် install မတင်တော့ဘူး။ Okay အခုကျွန်တော်တို့ဒီ Threads application လေးကိုကျွန်တော်တို့ Play Store ကနေပြီးတော့ download ဆွဲယူပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ login ဘယ်လိုဝင်မလဲပေါ့နော်အဲ့ဒါလေးကိုဆက်ပြီးတော့ကျွန်တော်တို့ကြည့်ရအောင်ဆိုတော့ကျွန်တော်တို့ဒီ Threads application လေးကို login ဝင်ပြီးတော့အသုံးပြုလို့ရအောင်ကျွန်တော်တို့အနေနဲ့နည်းလမ်းတစ်ခုရှိပါတယ်တစ်ခုကတော့ကျွန်တော်တို့ဒီ Instagram account ရှိပြီးသားမိတ်ဆွေများတော့ကျွန်တော်တို့ဒီ Instagram ထဲကနေတစ်ဆင့်ကျွန်တော်တို့တွားပြီးတော့ကျွန်တော်တို့ login ဝင်နိုင်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ Threads application ကနေပြီးတော့လည်းကျွန်တော်တို့ login ဝင်လို့ရပါတယ်အဲ့တော့ Instagram မှာကျွန်တော်တို့ account ရှိထားတဲ့မိတ်ဆွေတွေကတော့ Instagram ထဲကိုကျွန်တော်တို့ဝင်သွားလိုက်မယ်ဝင်ပြီးတော့မှကျွန်တော်တို့ဒီကိုယ့်ရဲ့ Instagram အောက်နားလေးက profile ကိုကျွန်တော်တို့နှိပ်မယ်ပြီးရင်ဒီအပေါ်နားလေးမှာကိုကျွန်တော်တို့ဒီ menu မြင်းချောင်း၃ခုကိုကျွန်တော်တို့နှိပ်လိုက်မယ်Okay အခုကျွန်တော်တို့ဒီအောက်နားလေးမှာ Threads ဆိုတာလေးကိုမြင်ရမှာဖြစ်ပါတယ်ဒီ Threads ဆိုတဲ့နေရာလေးကိုမိတ်ဆွေတို့ရဲ့လက်ရှိInstagram account ထဲမှာမတွေ့ရင်မိတ်ဆွေတို့ Play Store မှာတွားပြီးတော့ Instagram application ကို update တင်လိုက်ပါပြီးရင်ကျွန်တော်တို့ဒီ Threads ဆိုတဲ့နေရာလေးကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ်။ကဲပြီးရင်တော့ကျွန်တော်တို့ဒီ Instagram account နဲ့ပဲကျွန်တော်တို့ကဒီ Threads application ကိုကျွန်တော်တို့ login ဝင်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်။ Threads application ထဲမှာတွားပြီးတော့တည်တံ့ account sign up လုပ်ပြီးတော့ကျွန်တော်တို့အသုံးပြုလို့မရပါဘူးကျွန်တော်တို့ဒီ Instagram account နဲ့ချိတ်ဆက်ပြီးမှကျွန်တော်တို့ Threads application ကိုကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်ကဲဒါကတော့ကျွန်တော်တို့ Instagram ကနေပြီးတော့ကျွန်တော်တို့ဝင်ပြီးတော့အသုံးပြုတဲ့နည်းလမ်းလေးပါအဲ့တော့အခုကျွန်တော်ကတော့ Instagram ထဲကနေမဝင်ပေးနဲ့ဘောနော်ကျွန်တော်ဒီ Threads application ထဲကနေတွားပြီးတော့ကျွန်တော်တို့ login ဘယ်လိုလုပ်တယ်ဆိုတာလေးကိုမိတ်ဆွေတို့ကိုပြန်လည်ပြီးတော့ပြပြပေးသွားမှာပဲဖြစ်ပါတယ်ကဲ Threads application ကနေပြီးတော့မှကျွန်တော်တို့နှိပ်ပြီးတော့တွားလိုက်မယ်Okay အခုကျွန်တော်တို့ဒီ Threads application တွေကိုရောက်ပြီဆိုလို့ရှိရင် Instagram account ရှိပြီးသားမိတ်ဆွေတွေအတွက်ရတော့ဒီမှာတစ်ခါတည်းဒီမှာ Instagram account ရဲ့ username ကိုသူပြပေးသွားမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီမှာ login with Instagram ဆိုတဲ့နေရာကိုကျွန်တော်တို့နှိပ်လိုက်မယ်Okay အခုကျွန်တော်တို့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ Instagram မှာကျွန်တော်တို့အသုံးပြုထားတဲ့ကျွန်တော်တို့ရဲ့username နဲ့ profile name ကိုပြပေးမှာဖြစ်ပါတယ်ဒီဘက်မှာကျတော့ကျွန်တော်တို့ဒီ profile ပုံတော့မပြထားဘူးပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ profile ပုံပြောင်းချင်တယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့နှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ new profile ကိုကျွန်တော်တို့နှိပ်ပြီးတော့ profile ပုံအတစ်ကျွန်တော်တို့ change ပြီး
တုံးလို့လည်းရပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ Instagram မှာအသုံးပြုထားတဲ့ profile ပုံကိုပဲကျွန်တော်တို့အသုံးပြုမယ်ဆိုလို့ရှိရင်လည်းဒီ import from Instagram ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင် Instagram မှာအသုံးပြုထားတဲ့ profile ပုံကိုကျွန်တော်တို့ဒီမှာအသုံးပြုလို့ရမှာဖြစ်ပါတယ်အပြင်ကျွန်တော်တို့ bio တွေကြတော့ကျွန်တော်တို့ပြန်ပြင်လို့လည်းရပါတယ်ဒီမှာကျတော့ link နေရာမှာကကျွန်တော်တို့ဒီ Facebook link ထည့်မလားဒါမှမဟုတ်ကျွန်တော်တို့တခြား social media link တွေ YouTube link စတဲ့ link တွေကျွန်တော်တို့ထည့်လို့ရတယ်ကဲပြီးရင်ကျွန်တော်တို့ဒီနားလေးမှာ import from Instagram ဆိုတာလေးကိုထပ်ပြီးတော့ကျွန်တော်တို့နှိပ်လိုက်မယ်ပြီးရင် okay ကိုကျွန်တော်တို့နှိပ်မယ်ကဲပြီးရင်ကျွန်တော်တို့ continue ကိုကျွန်တော်တို့နှိပ်လိုက်မယ်ကဲ continue ကိုကျွန်တော်တို့ထပ်ပြီးတော့နှိပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ Instagram မှာကျွန်တော်တို့ follow ထားတဲ့ account တွေကိုကျွန်တော်တို့ဒီမှာအများကြီးပေါ့နော်ကျွန်တော်တို့ follow လုပ်ထားတယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ follow တခါလေးပြင်လာလုပ်လို့ရပါတယ် follow all လုပ်မယ်ဆိုလို့ရှိရင် follow all ပေါ့နော်ကြွေးပြီးတော့ follow မယ်ဆိုလို့ရှိရင်လည်းခုတဘောပါပြီးရင်ကျွန်တော်တို့ဒီမှာ join thread ဆိုတဲ့ဟာလေးကိုထပ်နှိပ်မယ် okay အခုကျွန်တော်တို့ thread application တွေကိုကျွန်တော်တို့ log in ဝင်တာကျွန်တော်တို့အောင်မြင်သွားပြီပေါ့နော်ဒီ thread application ထဲမှာကျွန်တော်တို့ဘယ်လိုတွေအသုံးပြုလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့ Twitter အသုံးပြုဖို့တဲ့မိတ်ဆွေတွေဆိုလို့ရှိရင်သိမှာပါ Twitter ကိုအသုံးပြုသလိုပဲကျွန်တော်တို့ဒီမှာဒါတော့ home page ဒါတော့ကျွန်တော်တို့ရှာဖွေတဲ့နေရာပေါ့နော်ဆက်ပါပြီးရင်ဒီနေရာမှာကျွန်တော်တို့ post တင်မယ်ဒီနေရာမှာကျွန်တော်တို့post တင်မယ်ပါညာပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာကျွန်တော် like နေရာဒီနေရာမှာကျွန်တော်မိမိရဲ့ profile okay ဒီ application ကိုအသုံးပြုပုံအသုံးပြုနေရတော့ခုနကပြောသလိုပဲကျွန်တော်တို့ဒီ Twitter application ကိုအသုံးပြုတဲ့ပုံစံနဲ့အတူတူပါပဲစမ်းသုံးကြည့်ပေါ့နော်ဒါအခုဒီဗီဒီယိုမှာကျွန်တော်ဒီ application တွေကို log in ဝင်တဲ့နည်းလမ်းလေးကိုပဲကျွန်တော်ပြပေးသွားတာဖြစ်ပါတယ်ဒီဗီဒီယိုလေးမှာဒီလောက်နေပဲကျွန်တော်ရပ်တန့်လိုက်ပါတော့မယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်တယ်လို့ကျွန်တော်ရဲ့ဒီ YouTube channel နဲ့ Facebook page ကို subscribe and follow like များလုပ်မထားတဲ့ရင်လည်း like and subscribe follow များလုပ်ထားပေးဖို့မေတ္တာရပ်ခံချင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများရောက်စီတိုင်းအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆုံချရအောင်အားလုံးပဲမင်္ဂလာပါ